မင်္ဂလ <im> ာပါ creative code online course ကနေပြန်လည်ជួបជុំလိုက်ပါရစေဒီသင်ခန်းစာမှာကျွန်တော် mấy တွေကို python list တွေကိုစပြီးမျှဆက်ပေးပါမယ်ဒီတော့ python မှာ list ဆိုတာဘာလဲပေါ့ list ဆိုတာ data အများကြီးကိုတစုတစည်းတည်းထည့်လို့ရတဲ့ data structure တစ်ခုဖြစ်ပါတယ် list တစ်ခုကို python မှာဖန်တီးမယ်ဆိုရင်၄00ဝယ်အဖွင့်နဲ့၄00ဝယ်အပိတ်နဲ့ကိုရေးပေးလိုက်ပါဒါက list အလွတ်လေးတစ်ခုပါဘာ data မှမရှိသေးပါဘူးအဲ့ list ထဲမှာ data တွေထည့်ကြင်လည်းထည့်လို့ရပါတယ်ထားပါတော့တက်ကအနေနဲ့6တွေထည့်လိုက်မယ်ဒါဆို mấy ဆိုတဲ့အတိုင်းပဲ data တစ်ခုနဲ့တစ်ခုခြားရမှာကျွန်တော်က comma လေးໄຂပြီးတော့ data တွေကိုတင်ရပါတယ် โอเคแล้วเราเจอเอาสมาร์ทติ๊กก็ในเม6ฤชิยะลิสต์ตะคูฤชิยะดิลิสต์ตะคูลงเราเจอ variable ได้เปลี่ยนได้ได้เลยเราเจอ name ชื่อนำไป2เราเจอไอ้ลิสต์นี้ก็เต็งได้เลยดาษสวยนำเซมาติ๊กก็ใน6ฤชิยะลิสต์ตะคูชื่อใหม่ได้เลยโอเคเลสนี้มาแล้วเราสตรีนออกตัวตัวใดใหม่ดีก้าวนำ4ขัน่ำใหม่ได้ฤชิยะดิใชง่ายๆก้าวทั้ง5ขัน่ำมาชื่อดิก้าว1ดิก้าว2ดิก้าว3ดิก้าว4ดิก้าว5อะขัน่ำ5มาชื่อได้ okay မေးဆွေကအခန်းနံပါတ်5နေရာကိုဆွဲထုတ်နေဆိုရင် nrf ဆေးကမှာအခန်းနံပါတ်5နေရာကိုဆွဲထုတ်ပေးပါဒီလိုရေးလို့ရပါတယ်ဒီအေးဘုံညီက strain out မြင်ခဲ့ပြီသားပါတူတူပါပဲ concept ကလည်းတူတူပါပဲအဓိကကွာွာတာအခုချိန်မှာကျွန်တော်တို့က list တွေနဲ့ကစားရတာပါဒါလေးပဲကွာွာတာပါ list တွေမှာလည်းတို့က negative index support နေရာတွေပါပါတယ်ဒါကဘာလို့ဆိုလို့လဲဆိုတော့ now ဆုံးကလည်းပြင်ကြည့်လို့ရပါတယ်ဒီကောင်က -1 နေရာမှာရှိတယ်ဒီကောင်က -2 နေရာမှာရှိတယ်ဒီကောင်က -3 ဒီကောင်က -4 ဒီကောင်က -5 ဒီကောင်က -6 နေရာမှာရှိပါတယ် negative index support နေရာတွေပါပါတယ် အဲ့တော့မဲဆွေရနမ်ဆေရမှာ -6 နေရာကောင်ဆွဲထုတ်ပြပါဒါဆိုဘယ်ကောင်ထောက်လာလဲကျွန်တော်တစ်ဆိုတဲ့နေရာထွက်လာပါလိမ့်မယ်ဒီကောင်က -6 နေရာမှာရှိပါတယ်โอเคနော်ဒါဆို strain of concept တွေနဲ့အားလုံးတွေ့ပါတယ်ကျွန်တော် strain တော့လဲကျွန်တော်လိုချင်တဲ့အပိုင်းအစားကို slide လုပ်လို့ရတဲ့သဘောတရားကိုပတ်မိမြေလို့ယူဆပါတယ် list တွေမှာလည်းအဲ့လိုမျိုး slash လောက်တဲ့သဘောတရားပါပါတယ်မဲဆွေရဒီ list ကြီးတစ်ခုလုံးနေရမှာထားပါတော့3ရယ်4ရယ်5ရယ်ပဲလိုချင်တယ်ဒါမဲဆွေလိုချင်တဲ့အပိုင်းအစားโอเคရပြီအဲအဲ့ဒါကိုကျွန်တော်ဖြတ်ထုတ်လို့ရပါတယ်ရေးပုံယဉ်ဒီ concept တွေအကုန်လုံးကကျွန်တော် strain တော့အတိုင်းတွေ့တွေ့ပါပဲ ແລະအဲဆက်ရတယ်ကျွန်တော်တို့ဖြတ်ထုတ်မယ်ဘဲကနေဘဲအထိကျွန်တော်တို့ဖြတ်ထုတ်မယ်ဆိုတော့ဒီကောက်နေရာနေစဖြတ်ထုတ်မှာ300နေရာစဖြတ်ထုတ်မှာအဲ300ဘဲနေရာမှာရှိတယ်ဆိုတော့ကြည့်လိုက်ရမှာဒီကောက်ရဲ့ index number 2နေရာမှာရှိပါတယ်3ည1 2အဲ2ကနေကျွန်တော်စဖြတ်မယ်ရေးပြလိုက်မယ်2ကနေစဖြတ်မယ်ဘဲအထိဖြတ်ပါလဲကျွန်တော်တို့ဖြတ်မှာဒီဒီဖြတ်ပါပါ5အထိဖြတ်ပါပါဒီကောက်ရဲ့ index number ကဘယ်လောက်လဲဆိုတော့ကြောက်ကြည့်အောင်3ည1 2 3 4 4နေရာမှာရှိပါတယ်ဒါမှမဟုတ်တတိယထားပါကျွန်တော်တို့ဒီနေရာမှာရေးမဲ့ဟာဒါ exclusive ပါ ဒီထွက်ကြတော့ကျွန်တော်တို့ဘာလုပ်ပေးရမလဲဆိုတော့တစ်ပောင်းပေးရမယ်။၄ဆိုရင်၅လို့ရေးပေးရမယ်။ဒါဆိုရင်ကျွန်တော်တို့လိုချင်တဲ့3 0 5ဆိုတော့ဒီ data တွေက list တစ်ခုနဲ့ပြောင်းရအောင်ပါပြီ။ဒါကျွန်တော်တို့ဒီ list ရှိတဲ့အမှာကျွန်တော်တို့လိုချင်တဲ့အပိုင်းအစကိုဖြတ်ထုတ်လိုက်တဲ့သဘောတရားလေးပါ။ရေးပုံရင်းရော concept ကအကုန်လုံးက string ောင်းရတဲ့လုံးဝအတူတူပါပဲ။ဘာမှအသစ်ဆန်းလည်းမပါလာပါဘူး။နားလည်မယ်လို့ယူဆပါရယ်။ Okay. နောက်တစ်ခုကဘာရှိအောင်လဲဆိုတော့ list တွေကလည်းကျွန်တော်ပေါင်းလိုက်ရပါတယ်။ထားပါတော့ကျွန်တော်က nums1 ဆိုပြီး list တစ်ခုရှိမယ်။1 2 3ထည့်လိုက်မယ်။ပြီးရင် nums2 ဆိုပြီး list တစ်ခုရှိမယ်။ အဲ့ဒီမှာတော့ကျွန်တော်က4 5 6ထည့်လိုက်မယ်။ဒီလိုမှကျွန်တော် list နှစ်ခုရှိတယ်။အဲ့ဒီ list နှစ်ခုကို python မှာပေါင်းလို့ရပါတယ်။ list 1နဲ့ list 2နဲ့ကိုကျွန်တော်ပေါင်းလိုက်မယ်ဆိုရင် list တစ်ခုပြန်ရလာနိုင်မြဲ။အဲ့ဒီ list ထဲမှာတက်ကနေပြီးတော့6တွေအထက်8တွေအားလုံးကိုဒစုဒစီတွေပေါင်းပြီးတော့ကျွန်တော်တို့ပြန်ပေးရပါတယ်။ python မှာ list နှစ်ခုကိုပေါင်းလို့ရပါတယ်။ Okay. ဒါဆို main ဆိုနေတဲ့ list နှစ်ခုကိုပေါင်းတဲ့သဘောတရားသိပါပါပြီ။ဒီတော့ကျွန်တော်ဘာသွားပြီးလို့မလဲဆိုတော့အဲ့ list စီတွေမှာ item တစ်ခုချင်းစီကို override လုပ်တဲ့သဘောတရားသွားပြီးမြင် override ဆိုတော့ဘာမှကတ်ကဲမဟုတ်ပါဘူးမဲဆိုတည်ပြီးသားပါထားမှာတော့ကျွန်တော်တို့မှာအခုလိုမျိုး1နဲ့3ဆိုတော့ဒီတာရှိတယ် list <PA> တစ်ခုရှိတယ်အဲ့တော့ map ဆိုတာဒီ2ဆိုတဲ့ item ကို change ရင်တယ်ကိုတရာပြောင်းရင်လည်းရပါတယ်ကျွန်တော်ဒီကောက်က index တက်မှာလှမ်းထောက်ပြရမှာ name ဆေးအကန့်နံပါတ်1ကိုကျွန်တော်ချိန်းပါမယ်ဒီကောက်ရဲ့အကန့်နံပါတ်ကဘယ်လောက်လဲ1နေရမှာရှိပါတယ်3ညာ1အကန့်နံပါတ်1ထဲကိုကျွန်တော်ဘာ change လဲဆိုတော့100ချိန်းပါမယ်လို့ရေးပြထားပါဒါဆွန်းလဲကျွန်တော် list ကိုထောက်ကြည့်ပါအကန့်နံပါတ်1မှာတကယ်100ချိန်းရောက်အောင်တွေ့ရပါတယ်ဒါ list တွေကို override လုပ်တဲ့ပုံစံတွေရပါ โอเคဒါတ okay. ော့သ okay. ိပြီဆိ mm ုတ hmm. right. huh? right. ေ okay. hmm. uh, yeah. like ာ so, ့ကျွန်တော်ဆက်သွားပေးမှာ list တွေမှာကျွန်တော်တို့ဒီခေါ်သုံးရတဲ့ method တွေရှိပါတယ်ဒါကဘာလို့ဆိုလဲဆိုတော့ Python list တွေကလည်းတကယ်တမ်းကဘာလဲဆိုတော့ object တွေပါ list တွေက object ဖြစ်တဲ့အတွက်ကြောင့်ဒီကောင်တွေမှာခေါ်သုံးရတဲ့ method တွေရှိနေပါတယ်ဒါမို့လို့ဆိုတော့မယုံဆိုရင်ကျွန်တော်စသေသေပြရမယ်ကြည့်ကြည့်အောင်အဲ့တော့အရင်ဆုံးကျွန်တော် list တစ်ခုဖန်ရေးလိုက်မယ်အဲ1 2 3 4 5 6 6ကနေပြော6တွေရှိတဲ့ list တစ်ခုကိုကျွန်တော် nums ထဲမှာထည့်လိုက်မယ်အဲ့တော့ကျွန်တော်ရဲ့ nums ကအခုချိန်မှာ list တစ်ခု အဲ့ဒီ list မှာခေါ်သုံးလိုက်ရတဲ့ method တွေရှိပါတယ်။အဲ့ method တွေခေါ်သုံးမှဆိုရင်ရေးပုံရင်းတွေကအဲဆိုသိပြီလား။ dot ဆိုရယ် sentence line နဲ့အနောက်မှာကျွန်တော်တို့ခေါ်ကုန်းကျင်တဲ့ method ကိုရေးပြလိုက်ပါ။အခုချိန်မှာကျွန်တော်အဖက်ဆိုရယ် method ကိုခေါ်သုံးလာပါတယ်။ဒါက list တွေမှာခေါ်သုံးလိုက်ရတဲ့ method တစ်ခုပါ။ဒီကောင်ကဘာလုပ်ပေးလဲဆိုတော့ကျွန်တော်တို့ကဒီမှာအငယ်9ဆိုပြီးထည့်ပေးလိုက်လို့ရှင်း။အဲ့ဒီ9ဆိုတဲ့ဒီရာကိုနောက်ဆုံးနေရာကိုတွားပြီးထည့်လိုက်ပါပဲ။နေရာလဲဆိုတော့ကျွန်တော်ရဲ့ list တွေမှာနောက်ဆုံးနေရာဆိုတော့ဒီနေရာလေးကိုဝင်လာပါလိမ့်မယ်။ဟုတ်လားမို့လားကြည့်ကြည့်ပါ။ကျွန်တော် next ကိုထုတ်ကြည့်အခုချိန်မှာနောက်ဆုံးနေရာမှာ9ဆိုတဲ့ item အသစ်တစ်ခုဝင်လာပါပြီ။ အဖက်မှတ်တက်ကလောက်ပြီးသွားတာပါ။ဒါဆိုမဲဆုံနေတဲ့ list 里面တကယ် method တွေရှိတော့သိသွားပြီ။ကျွန်တော်ရဲ့ Python list တွေကတကယ်တမ်းကဘာလဲဆိုတော့ object တွေပါ။ဟုတ်ပြီလား။ဒီလိုစားဒီကောင်ကတော့အခုလိုမျိုးခေါ်သုံးလိုက်ရတဲ့ method တွေရှိနေတာဖြစ်ပါတယ်။ Okay so နောက်ထပ် method တစ်ခုဆက်တင်ပေးမယ်။နောက် method တစ်ခုကတော့ pop ဆိုတဲ့ဟာလေးပါ။ကျွန်တော် list ရမှာ pop ဆိုတဲ့ method ကိုခေါ်သုံးလိုက်မယ်။ဒီ pop ဆိုတဲ့ method ကြီးကဘာလုပ်ပေးလဲဆိုတော့ list တွေရဲ့အမှနောက်ဆုံး item ကိုဖျောက်ချပစ်ရပါ။ဆွဲထုတ်လိုက်ရတဲ့သဘောတရားလေးပါ။ အဲ့တော့ခေါ်လိုက်ပါအခုချက်မှာကျွန်တော်နောက်ဆုံး item ဖြစ်တဲ့ခွနစ်ဆွဲတီးတာကိုတကယ်တူကဆွဲပြီးဖြုတ်ပစ်လိုက်ပါပြီဒီမှာကြည့်ပါခွနစ်မရှိတော့ပါဘူးခွနစ်ကိုဆွဲဖြုတ်လိုက်ပါတယ်မယောကျွန်တော် names ကိုထောက်ကြည့်လိုက်ပါကျွန်တော်ရဲ့ names ထဲမှာတကယ်ခွနစ်မရှိတော့ပါဘူးဒါ pop method ကလုပ်ပေးရတဲ့လုပ်ဆောင်ချက်ဖြစ်ပါတယ်ဒါဆို main ရဲ့အနေနဲ့ list တွေမှာခေါ်သုံးလိုက်ရတဲ့ method နှစ်ခုကိုတွေ့ပါပြီပြီးတော့ကျွန်တော်စသေပြခြင်းလား remove ဆိုတဲ့ method လေးကိုသင်ပေးခြင်းပါပဲအဲ့တော့နောက်ဆုံးအမှာကျွန်တော် remove ဆိုတဲ့ method ကိုသုံးလိုက်မယ်ဒီကောင်ကညာတော့ကိုဖြတ်ချင်တဲ့ item ကိုအတိအကျရေးပြီးဖြတ်ရတာပါအကယ်၍ main ဆိုတာကျွန်တော် list ဆိုတဲ့ item ကိုဖြတ်ချင်လို့ဆိုပါဘူးဒီကောင်လေးပါ ဒီလေးဆိုတဲ့ item ကိုဖြတ်ချင်းကျွန်တော်ဒီမှာလေးလို့ထည့်ပေးလိုက်ရတယ်။ဒါဆိုရင်တကယ်လေးကိုသွားဖြတ်ပေးပါလိမ့်မယ်။ထောက်ကြည့်ပါကျွန်တော်ရဲ့ name time မှာလေးမရှိတော့ပါဘူး။ Okay ဒါဆိုမေးဆော့နေနေ list ထဲမှာအတော့ဝင်တဲ့ method 3ကိုတွေ့ပါပါဘီ။တခါရပြောကျွန်တော်မေးဆော့နေနေဒီ method တွေကိုလုံးဝအလုပ်မထတာဇာတ်မလို့ပါဘူး။ကျွန်တော် low အရလို့ရှိရင်ကျွန်တော် Google မှာခောက်ပြီးရှာလို့ရတယ်။ဒါရီကိုလုံးဝအလုပ်မထတာဇာတ်မလို့ပါဘူး။ deflow ပဲသွားပါတယ်ခုမတွေ့ဘူးလားရရကျွန်တော်တို့ဒီ code လောက်ချက်တဲ့ဟာကို Google ရန်ရှားလိုက်ပါ။ရှာလို့ရကျွန်တော်တို့ဘယ် method 3တင်းတယ်ဆိုတာကိုကျွန်တော် Google ကလာပြပေးလိုက်လိမ့်မယ်။ အဲ့ပေါ်မှာလည်းကျွန်တော်သွားတင်ပါတယ်။လုံးဝအလွတ်မထားဆရာလုံးဝမလိုပါဘူး။ Okay ဒါကျွန်တော် main ဆိုရဆက်တင်နေမှာဒီ list တွေမှာတွဲတုံးလို့ရရတယ် delete ဆိုရ function လေးကိုကျွန်တော်ဆက်တင်နေပါမယ်။အဲ့တော့အခုလိုမျိုးကျွန်တော်တို့မှာ list တစ်ခုရှိရပေါ့။အဲ့ဒီ list ထဲနေမှာ main ဆိုရဒီ this ရဲ့ item ကိုဖျက်ရှင်နေ။ဒါဆိုရင်ကျွန်တော်ဘာအောင်တွုံးလို့ရအောင်ဆိုတော့ဒီအခုနတွင်နေတဲ့ remove ဆိုရ method ကိုတွုံးလို့ရရတယ်။နောက်တစ်ခါဘာအောင်တွုံးလို့ရရတယ်ဆိုတော့ဒီ delete ဆိုရ function လေးတွုံးလို့ရပါတယ်။ဒီကောင်ကဘယ်လိုတော့ရအောင်ဆိုတော့ဒီမှာကြည့်ပါ။ name ထဲနေမှာ index နံပါတ်ကိုအတိအကျထည့်ပြရတယ်။ တော်တော့တောင်းချဆိုရင် index number ကိုဖြတ်မယ်။ဒါဆိုရင်ဒီ text ဆိုတဲ့ item တကယ်ပြသွားလိုက်မယ်။အခုအဲ့လားခေါကြည့်လိုက်ကျွန်တော်နေ ns ကိုထုတ်ကြည့်တကယ် text မရှိတော့ပါဘူး။ဒီအနည်းကပေးရအားသာချက်ကဘာလဲဆိုတော့ကျွန်တော်တို့အနေနဲ့အထက်က item တွေကို slice လုပ်ပြီးဖြတ်ချင်တယ်ဖြတ်လို့ရပါတယ်။အကယ်မိတ်ဆိုရအခုချိန်မှာကျွန်တော်နေ ns ကိုကြီးလိုက်ပါ23456ရှိတယ်။ဒီနေရာမှာမိတ်ဆိုရ456ရကိုတစ်ခါဖြတ်လိုက်စေချင်တယ်။အဲ့တော့ရပါတယ်။ကျွန်တော်ဘာကိုသုံးလို့ရလဲဆိုတော့အရင်လို slice လုပ်လို့ရတယ်။ဟုတ်ပါတော့ slice နဲ့တစ်ခါ delete function ကိုတွဲသုံးလို့ရတယ်။ဒီမှာကြည့်ပါ နယ်ရဆေးအနေမှာကျွန်တော်အရင်ဆုံး slice လုပ်မယ်။ဘဲကောင်ဘယ်လို slice လုပ်ရအောင်ဆိုတော့ဒီကောင်နေစပါเนาะ။အဲဒီကောင်ရဲ့ inner diameter ကဘလောက်လဲဆိုတော့3 2 1 100နေရာမှာရှိပါတယ်။100ကနေစပြီးကျွန်တော်ဖြတ်မယ်။ဘယ်အထိဖြတ်မလဲဆိုတော့ဒီဒီဖြတ်ပါပါ။ဒီကောင်ရဲ့ inner diameter ကဘလောက်လဲဆိုတော့2 2ပါ3 2 3 4 400နေရာမှာရှိပါတယ်။ဒါမှမသိရတာပါကျွန်တော်ဒုတိယနေမှာရေးရမယ့်ကောင်က exclusive ပါ။ဒီတော့ကျွန်တော်6ဆိုရင်တက်ပေါင်းပြရမယ်5ပါ။ဒါဆိုအောက်ချက်မှာဘာရနိုင်ပြီလဲဆိုတော့ကျွန်တော်6 5 6ဆိုတဲ့ item ၃ခုရနိုင်ပါပြီ။အဲမဲဆွေက ဒီအခြေအနေပြီးတော့ delete function ကိုသုံးပြီးလိုက်မယ်ဆိုရင်အဲ့0 5 6ဆိုတဲ့ item ကိုတကယ်ဖျက်ပစ်လိုက်နိုင်မယ်။ delete ဆိုတဲ့ function သုံးပြီးလိုက်ဒါဆိုရင် nans ကိုနှုတ်ကြည့်ကျွန်တော် nans ထဲမှာ0 5 6မရှိတော့ဘူး။0 5 6အ ቱ တကယ်ဖျက်သွားပြီ။နှစ်နဲ့သုံးနေမဲ့ကျန်ပါတော့တယ်။ဒါ delete function ကပေးရအသာじゃပါ။ကျွန်တော်နေနဲ့တစ်ခါ slash လောက်ပြီးတော့တွဲပြီးဖျက်ခြင်းဖျက်လို့ရပါတယ်။အခုလိုနေရာမှာ delete function ကိုသုံးပါတယ်။ Okay ဒါလေးကိုဒီပါပြီဆိုရင်ကျွန်တော်နောက်ဆုံးအနေနဲ့အမေးဆိုဒီ multi dimensional list ဒီအကြောင်းကျွန်တော်ဆက်တင်ပေးမယ်။ကျွန်တော်ရဲ့ list တွေထဲမှာအဲဒီတစ်ခါမှာကျွန်တော် variable list လို့ဝင်လိုက်ရအောင်ဗျာ။ list တွေထဲမှာကျွန်တော် data တွေကြိုက်တာတိန်းလို့ရတယ်အကယ်မဲ့စာ string ပဲတိန်းတိန်းမြား number ပဲတိန်းတိန်း1.3တို့ and float ဒီပြီး integer တွေကြိုက်တာတိန်းတိန်းလို့ရတယ်ဒါ ਈ မဲ့လာဆိုတော့မဟုတ်ပါဘူးထပ်ပြီးတော့ list တွေထဲမှာမှာထပ်ပြီး list တွေထပ်တိန်းလို့ရပါတယ်အခုလိုမျိုးပါအဲ့တော့ကျွန်တော်ဒီ list ထဲမှာတဲ့2နဲ့3နဲ့တိန်းနိုင်မယ်ဒါဆိုရင်ကျွန်တော်ရဲ့ list ကိုထုတ်ကြည့်ပါဒီမှာကြည့် list ထဲမှာ data တွေအ송ရှိပါတယ်ဒီကောင်က string ဒီကောင်က float ဒီကောင် integer ဒါရဲ့အပြင်မှာထပ်ပြီးတော့ list တစ်ခုကိုထပ်ပြီးတိန်းတာပါတယ်အဲ့လိုမျိုး ਈ လည်းရပါတယ်အဲ့မဲ့ဆိုရ ဒီသ in ုံးဆိုတဲ့ item oh က no ိ like ုဆွဲထုတ <o S 3> ်နေလာဆိ uh, ုပါဘ <no, S 3> <mean. S 1> ူး။ဒါဆိုလည်းရပါတယ်။ Index number တွေကိုမှန်ကန်အောင်ပေးပြီးတော့ဆွဲထုတ်လို့ရပါတယ်။အဲကျွန်တော်တစ်ချက်ကြည့်ကြည့်အောင်။ဒီကောင် Index number ကဘယ်လောက်လဲ။၃နေရာမှာရှိတယ်။ဒီကောင်က၈နေရာမှာရှိတယ်။ဒီကောင်နှစ်နေရာမှာရှိတယ်။ဒီကောင်ကတော့၃နေရာမှာရှိပါတယ်။အဲ mesh ဆိုရဒီ list ကိုအရင်ဆွဲထုတ်ပါမယ်။ဒီကောင် Index number က၃နေရာမှာပါ။အဲ list တွေအားမှာကျွန်တော် Index number သုံးအောင်ဆွဲထုတ်မယ်။ဒါဆိုရင်ကျွန်တော်အောက်ချမှာဒီ list ကိုရောက်ပါပြီ။ဒီ list ရှားနေမှာကျွန်တော်လိုချင်တာဘယ်កောင်လဲဆိုတော့ဒီသုံးဆိုတဲ့ data ပါ။တွေ့ကျွန်တော်봐လောက်ပြရမှာလေ။ အင်းအနက်စတမကောမှအောင်ထောက်ပေးလိုက်ပါကျွန်တော်တို့လိုချင်တာဘယ်ကောင်လဲဒီကောင်ဒီကောင်ရဲ့အနက်စတမကဘလာလဲနှစ်နေရာမှာရှိပါတယ်၃ည2โอเคဒါဆိုကျွန်တော်ဒီမှာနှစ်လောက်ထည့်ပေးလိုက်မယ်ဒါဆိုကျွန်တော်လိုချင်တဲ့ item ဖြစ်တဲ့၃0ဒီတာတကယ်ရောက်အောင်ပါပြီโอเคဒီသဘောတရားကတော့ဒါ list တွေတည်းမှာမှာထပ်ပြီးတော့ list တွေရှိနိုင်တဲ့သဘောတရားကိုတစ်ခါပြောက်ပါပြီလားဒါတော့ဒီွားပြီဆိုရင် main တွေနေဒါ pile အတွက် multi dimensional list အကြောင်းကိုသတိွားပါပါ ဒါဆိုရင် listen pattern usage တွေအကုန်လုံးဆောသွားပြီးဒီသင်ခန်းစာကိုကျွန်တော်ဒီမှာပြလိုက်ရပါမယ်။ဒါဆိုရင်ကျွန်တော်နောက်ထပ်သင်ခန်းစာတခုမှနောက်ထပ် concept အစ်တစ်ခုဆက်သွားကြမယ်။နောက်သင်ခန်းစာမှာကျွန်တော်တို့ပြန်လို့ရပါဘူး။